လက်ရှိမန္တလေးရဲ့ရာသီဥတုအခြေအနေကအပူချိန်မြင့်တက်လျက်ရှိပြီး၄၀ဒီဂရီစီနီဂရိတ်ထိကျော်လွန်ရောက်ရှိနေတာပါ။မေလာဒုတိယပတ်အတွင်းမှာလည်းတိုင်းဒေသကြီးတွေရဲ့မြို့လိုက်ပူချိန်တွေကလက်ရှိအပူချိန်ထက်တက်သမာ၅ဒီဂရီစီနီဂရိတ်ထိမြင့်တက်နိုင်တယ်လို့မိုးစလားကထုတ်ပြန်ထားပါတယ်။ဒါပြင်မေလာ၈ရက်နေ့တုန်းကလည်းမကွေးတိုင်းဒေသကြီး၆မြို့ရဲ့ပူချိန်ကဆယ်စုနှစ်အတွင်းမှာစံချိ
အဘူဒံအနေကိုတော့တက်ကြီးရွယ်ဦးရေကိုဝင်ဆောင်မိခင်ကလေးသူငယ်တွေနဲ့နာတာရှိယောဂဝိညာဉ်ရှင်တွေကပို့ပြီးခံစားရနိုင်ပါတယ်။ဒါကြောင့်အပူချိန်မြင့်တက်တဲ့အချိန်တွေဖြစ်တဲ့မနက်7နာရီကနေညနေ4နာရီအတွင်းမှာတော့ပြင်ထွက်တဲ့အချိန်နေရောင်ခြည်ကာကွယ်တဲ့အရာတွေဝတ်ဆင်ဖို့လိုအပ်တယ်လို့လည်းဆရာဝန်တွေကသိပေးထားပါတယ်။ဒါ့အပြင်ပြင်းပြင်းထန်ထန်အာခစားလုပ်တာတွေနဲ့နေပူတဲ့အလုပ်လုပ်တဲ့သူတွေဟာအဟာရမျှတအောင်စားဖို့အေးအေးဝဝအိပ်ဖို့နဲ့ရေမှန်းများတောက်ဖို့ကိုလည်းဆရာဝန်တွေကလမ်းညွှန်ထားပါတယ်။ဟုတ်ရဲ့အချိန်ကာလမှာဆိုလို့ရှိရင်ဒီအပြင်ထွက်တဲ့အခါမှာဒီထီးတို့အုတ်ထုတ်တို့เนาะကျွန်တော်တို့ဒီအဆောင်အကာလေးတွေတခုတော့ကျွန်တော်တို့ဟိုစောင်းသွားဖို့လိုပါတယ်။ဟိုချီထဲပေါ့ပေါ့လေးတွေအချောင်ဖြော့ဖြော့လေးတွေကျွန်တော်တို့ဝတ်ဖို့လိုပါတယ်။ဆိုတော့တက်နိုင်တော့ကျွန်တော်တို့ကဒီမနက်7နာရီ7နာရီနောက်ပိုင်းညနေ4 5နာရီတော့အတွင်းကိုဒီနေအောင်ကြီးတရိုက်ထိတွေ့ခြင်းရတယ်ရှောင်းနေအောင်ဟိုနေနိုင်တော့ပိုကောင်းပါတယ်။ဒါတော့လည်းပဲကျွန်တော်တို့တချို့ဒီဟိုကာယတက္ကာတွေပေါ့နော်တချို့ဒီတောင်လူတွေနည်းကြတော့ဒါဖြစ်နိုင်ဖို့တိတ်မလွယ်ဘူးပေါ့နော်တော်တော်လည်းပဲအကြေကိုကပေါ့တော့ဒီဘူးထဲမှာလုပ်တယ်အပြင်လည်းခဏနောက်ထည့်ဒီအခြေထဲမှာနားပြီးတော့ကျွန်တော်တို့အဲခဏဟိုအဲ့လိုနားယူရမှာပေါ့နော်လက်ရှိမှာတော့ရာသီဥတုအခြေအနေကအပူချိန်မြင့်မားဆုံးအခြေအနေရောက်ရှိနေပေမဲ့လည်းကိုဗစ် -19 ကြိုတင်ကာကွယ်နိုင်ဖို့လူနာတွေကိုသေဆောင်ပေးနေတဲ့လူမှုကယ်ဆယ်ရေးအသင်းတွေကစေနာဝန်ထမ်းတွေမှာလည်းယောဂကာကွယ်ရေး PPE ဝတ်စုံတွေကိုတော့3နာရီနီးပါးဝတ်ဆင်ရတာကြောင့်အပူဒဏ်ကိုခံစားနေရတယ်လို့ရန်ကုန်လူမှုကယ်ဆယ်ရေးအဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီအခုလက်အိတ်နှစ်ထပ်ကဲကျွန်တော်တို့ဒီ PPE ဝတ်ထားတဲ့ပေါ်မှာကျွန်တော်တို့ကဒီ PPE ရဲ့ချွေးတွေဒီအောက်မှာဖနက်3တပ်ပါတယ်ဗျဖနက်ကဲဖနက်ဆုတ်ကဲကျွန်တော်ပါတယ်ဖနက်ထဲမှာပါချွေးတွေဝင်ပြီးတော့တိတ်ကြတဲ့အချိန်ကျတော့ခြေထောက်တွေပါနူးနေတယ်ကျွန်တော်အဲ့လိုရေနွေးနဲ့ပြုတ်ထားတယ်လို့ကျွန်တော်အရန်ပူပါတယ်ဗျအများပြည်သူကကူညီမယ်ဆိုတော့စိတ်ရင်းရငိုရေရရှိပြီးသားပါဗျဒီကိုဗစ်မဖြစ်ခင်เนี่ยကျွန်တော်ကယ်ဆယ်ရေးအဖွဲ့ခေါင်းဆောင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကများပြီးဒီဘလို့တဘာဝဘေးပဲဖြစ်ဖြစ်ဘလို့အန်ဒီရီကြောက်ရောက်ကြောက်ရောက်ကျွန်တော်တို့ကတဏိတန်ချတာပြီးသားပါဒီလိုနေပူကြီးထဲမှာကျွန်တော်ဒီရာတွေဝတ်ထားတယ်ဆိုတဲ့ဟာမှာပြည်သူလူထုအနေနဲ့ကျွန်တော်တို့ဟိုဘောเนาะနောက်ဒါမျိုးကျွန်တော်တို့ဒီလိုအဝတ်စားကြီးတွေလည်းကျွန်တော်တို့မွေးချင်ပါဘူးအဲ့တော့အိမ်ထဲမှာပဲနေကြမှာမဖြစ်မနေအပြင်ထွက်ကြမှာဆိုလို့ရှိရင်လည်းမတ်စတက်ပြီးမှထွက်ပါလို့အခုညတောင်းပါတယ်ပြည်သူလူထုကိုပြန်ပြီးတော့မြန်မာနိုင်ငံလေပိုင်းဒေသတွေဖြစ်တဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတွေဟာအပူချိန်မြင့်မားဆုံးမြို့တွေပဲဖြစ်ပါတယ်။အပူချိန်မြင့်တက်မှုကြောင့်မိုးတိမ်တောင်တွေဖြစ်ပေါ်တတ်ပြီးလေပင်တိုက်ခတ်တာ၊မိုးသီးကြွေတာတွေနဲ့မိုးကြိုးပစ်တာတွေဖြစ်ပေါ်တတ်တာကြောင့်ပြည်သူတွေအနေနဲ့သတိပြုနေထိုင်ဖို့ကိုမိုးစလကအသိပေးနှိုးဆော်ထားပါတယ်။ကျမသူစာလဲမှာ